ူနာဟုဘခဲနေမိဝဲကညောကွယ်လီလိုလားရေဒီယိုခရန်သောက်ဆောလသူနာဟုဘခဲမိဝဲခေတ္တရလေထူတော့ပါဖလာဝဲလလစ်ကေရဘာလီထောလေလိုလဝိတ ਾਇ ယမဲသမီခိကလဲလက်တကေအကေးနေလောတနောတရီကော့ခေါ်ဒုပလီတဝဲကော်ရေတဝဲမူထောဝိတ ਾਇ ယတိခိကလဲနေလစ်ကေရဘာလီထောလေလိုလဘာအေခေတ္တရလေကော့တူလေသူမူတိုသူရစ်တဆောက်ဆောတူတိုတူတော့ပါဖလာဝဲဖဲလာယူတစီရဲ့တော်နေနေလောခေါပလိုလကလဲဤKNL တူကေလွီသူရစ်တစီဝိဆိုတော်ရှော်နေဝဲသူကော့ကာတာအော်ကလုခလီပွာသာတော်ရှော်နေပြော်သူအခုအဝဲသိကာတီကွေဝဲအေတမေတလူပိုထွက်လီဘဘရာလဝဲအီမေရေပလစ်ထော်လေးလိုလမေမန်ဘာခာတာတော်ပြော်သူကော့ကာမေရေတိဖာနေအဝဲသိကဟီအရေရှဲလဲဝဲအေဆောက်ဆော်သူတို့အပွားဘမွန်ဘာဒါလေတဲ့အဒိုဘဖလာအမီတကာစီဘကညောကွေလေးလိုဒီအင်းနေလောဘာခါလားကဲလဘောနဲ့ပိုက်ခါနေမော်ဝဲမော်ခါလားဘောဟောနဲ့ဝဲလားလာနဝဲလူဆွေတချီအဝတ်တဲ့နေအတဟုတ်တာပဲဝဲလားလဲအဝတ်တဲ့လက်ခါပွားကာလာလဝေတာအဲဒီဝဲလားလဲမေဒမီချီအဝဲလားပတ်ကလဲလေမော်တော်နတ်ချောပါဘာမကိုလဲအဝတ်တဲ့ကြောတာအောင်တာဟောလူဒါတာဟုတ်တာလေမအရေတော့မအားလည်းဒီလားအလောက်ရတော့ဘယ်နှမအဝဲလည်းမမမဆွဲရတာဒီလားလေပေါ်လာကြည့်လားဒီလားတော့အဝဲချစ်တော့ချစ်လားဒီလားဘုရားပပောဖနေလားအဝဲလည်းခါဝဲအဝဲလည်းဝဲအတော့လည်းတလောနဲ့ဘလို့ဦးနော်ကျေပါတဲ့နူဝင်းနေကျန်လာလည်းမတမီခီတော့ဒီလဲလားဝင်မတနေတဲ့အတော့လည်းပို့ဦးနော်ကျေပါကလေးကနေအဝတ်တွေဝဲလာအော်တော့မကလို့ဝဲပါလူတို့လည်းပါတဲ့အာဟိုးအခုနေပါဝလဲမကလို့ဝဲပါကလေးအခုစလာတော့တာဝနဲ့တဲ့တော့ဝလဲတာလိတာရအော်တော့ပါကွဲပစာချုပ်မောင်နဲ့ကြကြီးဒီဒါမျိုးဖိနေလေတာလိတာရကပါအော်တာဖိနေလားအခုလေပစာတော့လေဒီဒါချက်ကအော်လဲချီချီချက်ကချေပါပဲတော့လေဒီဒါနဲ့ကေလို့အော်ရတာဝလဲအလောပပါဟုတ်တယ်လားတော့အခုနေကဲလို့နေပါခဲ့ကမတကယ်ပါကလေးတော့တာမေရီထောင်းနေထာကကီအိုထောက်ကဒါကေအော်အတိုင်တက်လေအိုဘာစာတကောခခဲဤခေါပလိုခိခခိပါတာတပိတပုအဟောလတောတကကီထောအဝေါကီဝဲဒီအကေအဝဲစီအထောကတော်ဝဲဒါစကောနီလောလနဲ့အမေညာအပုကွေလာယူလေးတစီရက်တော်အနေနဲ့ခေနလေသူကေလွိသူရေတစီပါဖောရတာတော်ပေယောသူပေါ်နောက်ကြီးခဲလအကခီစီဟဲတော့ခဝဲခေတရလေသူရေတဖဲဝိတယတိကီကလေကနဘုဆအကပါအကေခေတရလေတကပါစီဝဲဒါစကောနီလောလတကေဝဲအဖောခိုးနေဘခတာဝိစုတောရှနေပြတကကအတာအောင်းတမင်ပါအကေတိကီဝိတာရဲ့ကလနဲ့မေဝဒခေနီတပ်ပဟော့ကဝဒခပလခေတီရဲ့လေလဘတာတခရမေော်လသူကအခွေကိုကလာဖို့အပတိတဖာဟမတီတာဒါလခေနီတပ်ပဟော့ကဝလအမေကိုပဒုကမလတိုလေဒွဝုကမလတိုလေတော့မတီတာဝခေနီကိုရဆုကလပမတာဖိုလအဝိစုတောရှကတိကတော်တိတဖာဟုလတာဒေါ်တဒကေခေအန်ယူတပ်ပဟော့ကဝဝဘမဝဲကေတဝေဗီဒဝဲကော်ရီနယ်ရဲပဒုဆိုင်နာစီစကောဝဒဒီနီလောတော်ရီတရှိချွေနေပယောသီတာအောင်နဲ့တမေပါပလက်ထော့ခါအပွားတမေပါဝေတာအဲ့တော့တိခိယပချွေနေခဲညူအဟောကောကောလာဖောပွားနေဟဲလကလမ်ခုကာလီထော်လီလောနဲ့ခွေခီးတဲ့ဂျေဝေတော့ဘလော့ခော့နဲ့ကောတူကမ်လွေမေတန်နေပါနဲ့မပလီမဖွယ်လကတွေ့ဥဝကာတော့ဖဲတစီခီတော်နဲ့ကောရီချူကလမချူဝဲကလိုနဲ့ချူလော်ဝဲရာကတိကသောချူကောချာမကောလာဖောပွားနဲ့ထရောတပလက်လေပါတော့ဘိုက်ထောက်ကတကေချူကလမချူဝဲကလိုနဲ့ဟဲထော့ဘလော့ဂရာကတိအခါနဲ့ကောပတူဝဲတတိကွတိတော်ဝနော်တမီဝရာခါတိဖာဝကာဘေခဲလရမကီလာခော့မအာကူဝဲတဆူဝဲခါတိဖာဘွားကွာသိုးလေတွေ့ဦးတော့ဘွားကွာသိုးလေတာဖာနေခဲညို့ဟုတ်ဘောဘူးနေပပလက်ကရတာတေးပါဒါဒီနေတော့အဝိထီတော့လေမပြေမဖွေကမ္လေကမ္လေမလေးလို့နေကမ္မဝတ်ဒီလေဒီလေနေထီတော့လေလေဘူးနော်တဲစေကောဘတော့မကနော်ကောလို့တာဒိတရာဒီတော့ပွဲပတဲ့တော့လေတာဒိတရာကဲတော့ပါတနကဲလေတာဒေါ်တဒေးလာကေပစာနော်တာဒေါ်တဒေးကေဘဟုတ်ကူဝဒါတာဒေါ်တဒေးကမ္လေဒီတော့ဘကပါမာအဝိကတွေ့တော့မောစာတော်လခီထိုခီစီကီနီလိုက်ယူတစီကွီတော်တတ်တို့ထောက်ခီတီအယ်လေကောတူလေတူမှုတို့လအပတာတော်ခိုရမဲော်လေတူခိုနန်ဒိုင်အိုဆော်လာဝဲတာလခီယန်ယူကော်ရီခီဘေပူလာမင်းဒူပလိုက်ယာတော်ပလီတဝဲကော်ရီနီလောဒူပလိုက်ယာကော်ရီအပူခီတီအယ်အေတော်ခီအန်အယ်လေတူကီဟူအဘဆာတာတဘီတဘူကေထောက်တူအိုဘာဘာဆာပလီတဝဲကော်ရီပူခီတီအယ်အေတော်ခီအန်အယ်လေတူကီလူယအဘဆာတပါဒီပါကမလို့တာအိုထော်ဝဲတာခဲခဲရတော့တခါလို့တာကေထော်ပတ်တူလတတိတာပွားအိုထော်ဝဲအသွတထော်ဟိနေလို့တာတုကလို့အိုစစ်ကောဝဲတာနေလော